Okay ทีพีชอบတဲ့ကြိုးစုပါတယ်နှစ်သိန်းခွဲဝန်းကျင် budget phone တော်တော်များများထူတယ်လေးတယ် build quality နဲ့ design နဲ့မှာစုပ်ပြတ်တက်တယ်ဒါပေမဲ့ဒီနေ့ showcase လုပ်ပေးမဲ့ Honor X5 ကတော့သူ့ဈေးလေးထဲမှာပေါ့နော်လက်ထက်မှာကိုင်းရတဲ့ hand feeling လေးမဆိုးလို့ပြောလို့ရတယ်တခြားရောဘာတွေထူကြမလဲဘယ်သူတွေအတွက်ဖြစ်မလဲတစ်ချက်ကြည့်လိုက်အောင်အခုနောက်ပိုင်းနှစ်တွေမှာ back cover ကို leather texture ပုံစံလောက်လာကြတဲ့ဖုန်းတွေများလာတာကိုသတိထားမိကြလိမ့်မယ်လို့ထင်တယ်ဆိုတော့ leather back ဆိုတာကိုမြင်လိုက်လို့ရှိရင်ဒီ product က luxury ဆန်တယ်လို့လူတွေကတွဲမြင်တတ်ကြတယ်နောက်တစ်ခုက leather ပုံစံဒီ grainy texture glass တွေ plastic တွေလိုမျိုးလက်ရမထင်ဘူးချိတ်ရပုံးရတွေကိုလည်း glossy glass တွေဒါမှမဟုတ် glossy plastic တွေအဲ့ထက်ပိုပြီးခံနိုင်ရင်ရှိတယ်ဆိုတော့ဖုန်းတွေလိုမျိုး fashion အတွက်ရောအကျန်းခံမှုအတွက်ရောဘိုင်းမှာ leather နဲ့ back cover ကိုပို့ပြီးတော့သုံးလာကြတာလို့ပြောရမယ်ပေါ့နော် A5 မှာလည်းခုနကပြောထားတဲ့ leather texture နဲ့ back cover ကိုသုံးထားတယ်အရောင်လည်းသူက texture နဲ့လိုက်အောင်လို့ sunrise orange လို့ခေါ်တဲ့လိမ်မွန်ရောင်ဘက်ကိုတွားထားတယ်ညပြောသုံးထားတဲ့ material ကတော့ plastic ပဲ leather texture လောက်ထားတာဆိုတော့အဖုအဖွားလေးဒီ grain လေးတွေပါနေတာလို့ရှိရင်ကန်ရတာကတော့ plastic ခတ်မာ material ပဲပေါ့နော် Honor logo ခတ်သေးသေးလေးကိုဘယ်ဘက်ထောင်လေးမှာကပ်ပြီးတော့ထည့်ထားတယ်အဲ့ဒါလေး minimal ဆန်နဲ့ဘေးက plastic ဘောင်တွေကိုခလုတ်တွေကိုပါအကုန်လေမောင်လေးလုပ်ပေးထားတဲ့အတွက်မြင်ရတာတော်တော်လေး seamless ဖြစ်တယ်ဘေးပေါက်နဲ့အနောက်က back cover ကြားထဲမှာအဟာတွေတောင်ကြိုးတွေဖောင်းနေတာမျိုးတွေအဲ့လိုမျိုးတွေမရှိဘူးသူကွေးပေးထားတဲ့ cuff ကလက်နဲ့ကွက်တီပဲဆိုကန်ရတာတော်တော်လေးတက်တော့တာရှိတယ်ပေါ့နော်အဲ့ဒီအချိုးအကွေ့တွေကြောင့်ပဲဖုန်းကအရင်ကြီးထူတယ်လို့မခံစားရစေဘူးတကယ်လဲဒီဈေးဝန်းကျင်ဖုန်းလေးတွေမှာ 8.9mm အထူကအရန်ထူတဲ့ထဲမှာတော့မပါဘူးလေးချိန်လေးကတော့193 gram ရှိတယ်ဆိုတော့ weight distribution မှာတော့ camera module ပါတဲ့အပေါ်ဘက်ကနည်းနည်းလေးပိုလေးတယ်လို့ခံစားရတယ်ဘာပဲပြောဒီဈေးနဲ့ဒီ build quality နဲ့မှာတော်တော်လေးကို seamless ဖြစ်တဲ့ minimal ဖြစ်တဲ့ design ကိုရတာမဆိုးဘူး display အတွက်ကကျတော့သူက water drop notch ပါတဲ့ 720p TFT 60Hz panel ကိုသုံးထားတယ်လုံးဝ budget panel ပဲ 6.5 inches မှာ 720p panel ကကြစ်လေးလေးမဖြစ်နေဘူးပေါ့နော် color တွေကနည်းနည်း6ကက်ကက်ဖြစ်နေတာမျိုးတွေရှိမယ်brightness နဲ့ contrast နဲ့မှာလည်းနည်းတယ်ဒါတွေက2သိန်းခွဲတန်ဖုန်းမှာတော့ဒါလောက်ပဲရမှာပေါ့ဘယ်လောက်ရမလဲအပြစ်ပြောစရာမရှိနေပါဘူးဒီတဲ့ quality ပိုကောင်းတဲ့ 1080p panel တွေက4သိန်း5သိန်းလောက်ထိပါတိတ်ပြီးတော့ပါကျင်သေးတာမဟုတ် performance အတွက်ကကြတော့သူက G25 12nm SoC ဒါကလည်းကျွန်တော်တို့ Redmi 9A တို့ 10A တို့လိုမျိုး budget phone တွေမှာမြင်နေကြပဲSnapdragon 450 ထက်နည်းနည်းလေး performance ပိုနှေးမယ်ပုံမှန်ဒီ YouTube တို့ Facebook တို့ web browsing တို့လုပ်မယ်ဆိုလို့ရှိရင်test တချို့မှာနည်းနည်းလေးလေးမယ်နည်းနည်းလေးစောင့်ရမယ်ပေါ့နော်အဲ့ဒါလွဲရင်တော့ကျွန်တော်အဆင်ပြေသုံးလို့ရတယ် game ဆော့ဖို့ကတော့အားမပေးဘူးမဖြစ်မနေဆော့မယ်ဆိုလို့ရှိရင် mobile legend မှာဒါတော့ဆော့လို့ရမယ်ဒီ performance ကလည်းအခုခေတ်2သိန်းခွဲဝန်းကျင်ဖုန်းတွေမှာတော့ပုံမှန်ဖြစ်နေပါပြီကျွန်တော်ကြည့်ကြည့်သလောက်မှာ official global အနေနဲ့ဝင်လာတဲ့ Redmi 10A ကလည်း Helio G85 နဲ့ကို3သိန်းခွဲဝန်းကျင်လောက်သွားတယ် China Redmi 10A ကလည်းဒီဈေးနဲ့အတူတူပဲဆိုတော့ official ဝင်လာတဲ့ဖုန်းတစ်လုံးအနေနဲ့ကတော့ဒါမဆိုးဘူး camera ကတော့8 megapixel single camera ပဲအဲ့ဒါတော့4000ပုံစံ cat out ကြီးထဲမှာ flash နဲ့အတူတူတွဲထည့်ထားတယ်ဘေးမှာ AI camera လို့ဒေါင်းလိုက်ရေးထားတာလေးပါမယ်ဘာလို့စလုံးကြီးကြီးအဲ့လိုထည့်ထားလဲတော့မပြောတော့ဘူးငကို minimal ဖြစ်နေပြီးတော့လှနေတဲ့ဟာကိုအလှရော့သွားတယ်လို့ကျွန်တော်တို့ခံစားမိတယ် selfie camera 5 megapixel camera quality ကတော့အခုဒီ test shot ဒီမှာမြင်ရတဲ့အတိုင်းပဲ battery နဲ့မှာသူက 9000 mAh ပါတယ်ပုံမှန်3ရက်2ရက်ကတော့ AC သုံးလို့ရတယ်ဒီဈေးဝန်းကျင်ဖုန်းတွေမှာအားပြန်သွင်းတဲ့ charging port က micro USB ဖြစ်နေတာလည်းတိတ်တော့မထူးဆန်းနေတော့ပါဘူးထားလိုက်ပါတော့နောက်ပိုင်း type C က standardize ဖြစ်သွားပြီဆိုလို့ရှိရင်တော့တကောင်ပျောက်သွားလိမ့်မယ်ကောင်းတာတစ်ခုကဘူးထဲမှာ10 watt charger တစ်ခါလေးထည့်ပေးထားတယ်အားအပြည့်သွင်းမယ်ဆိုလို့ရှိရင်0 to 100ကို2နာရီကျော်လောက်နဲ့တော့ပြည့်တယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းကကျွန်တော်တို့မြင်ဘူးနေကြ budget ဖုန်းတွေထက် build quality နဲ့ design တွေမှာပိုမိုက်တယ်လက်ထဲမှာကန်ရတာနေနဲ့ပိုကောင်းတဲ့ဖုန်းလို့ပြောလို့ရတယ် China specs တော်တော်များများမှာတော့ဒီဈေးမှာပုံမှန်ပဲ fair ဖြစ်တယ် online ရဲ့ထုံးစံအတိုင်းပဲ Google support ကောင်းကောင်းရတယ် China ROM တွေနဲ့ဖုန်းတွေလိုမျိုး bloatware တွေအများကြီးမပါဘူး UI လေးကရှင်းတယ်ပြီးတော့ official winner ဖြစ်တဲ့အတွက် warranty ဘာညာစိတ်ပူတဲ့သူအတွက်လည်းဒါစိတ်ချရတယ်ပေါ့နော်ဒီဖုန်းရဲ့အဓိက target audience ကလည်း battery ခန့်ခန့်နဲ့ရိုးရိုးရှင်းရှင်းသုံးကျင်တဲ့သူတွေလူကြီးတွေအလုပ်ဖုန်းလိုမျိုး secondary ဖုန်းလိုမျိုးထားကျင်တဲ့သူတွေအတွက်ကောင်းမဲ့ဖုန်းတစ်လုံးဆိုတော့ခင်ဗျားကတော့ဒီဖုန်းကိုဘယ်လိုမြင်လဲ leather texture ကိုရောသဘောကျလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့